ဖဘုံတို့ရေဦးတော်လက်ရည်ကြီးကမကြခင်ပြီးဆုံးတော့မှာပဲဖြစ်တယ်။ဖဘုံတို့ပြည်သူတွေတာမဏိစိတ်ဓာတ်တွေနဲ့ရေဦးတော်လက်ရည်ကြီးကိုပါဝင်လာလိုက်ချတာ။ဒီကနေ့ဆိုရင်ရေဦးတော်လက်ရည်ကြီးပြီးတော့မဲ့ဆဲဆဲကိုဖဘုံတို့တွေ့လာရပြီ။အခုမြန်မာနိုင်ငံအနှံ့အပြားမြေပြင်အနေထားကိုပဲဖဘုံတို့ပြည်သူတွေကြီးကြီးလာတိုင်းနဲ့ပြည်နယ်နေရာဒေသတီးတီးမှာအားလုံးပဲမင်္ဂလာပါ။သောမလို့ channel ကနေကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်။ကျွန်တော်တို့ channel လေးကို subscribe လေးနဲ့ပြီးတော့ဖို့တောင်းဆိုချင်ပါတယ်။အောင်မြင်မှုတွေများစွာရရှိနေတယ်။စစ်တပ်ကဖုံးလို့ပြည်သူတွေကိုတန်တရာအဆက်ဆက်တဘူတက်တဘူကျနဲ့အနိုင်ကျင့်ခဲ့ကြတာ။ဟုတ်62ခုနှစ်ထဲက62ခုနှစ်ထဲကအနိုင်ကျင့်လာခဲ့ကြတာ။ကျင့်နေကျင့်နေကျင့်နေ88 90နှစ်2098ဝါရောက်တော်လည်ရေး2021အဲဒီလိုနှစ်ပြိစေတာပေါ့များစွာအနိုင်ကျင့်လာခဲ့ကြတာအနိုင်ကျင့်လို့ရမှန်းသိလို့အနိုင်ကျင့်လာခဲ့ကြတာဟောဒီကနေ့လူငယ်လူရွယ်တွေ generation တွေကခုခံပြီးတော့တော်လှန်လိုက်ကြတာတခါမှရင်မဆိုင်ဘူးတဲ့အခုမင်းအောင်လိုင်းတို့ဟာရွဲပလဲနေကြပြီရွဲပလဲနေကြပြီအဲ့ဒါဘိုးဘိုးတို့ပြည်သူတွေရဲ့စီလုံးမှုညီညွတ်မှုတွေကြောင့်ဖြစ်တယ်ဘုံတို့ပြည်သူတွေဟာဟိုးရှေ့ရခိုင်နှုန်းကမစီလုံးခဲ့ကြမညီညွတ်ခဲ့ကြဒီအာဏာရှင်ကိုတွန်းလှန်တော်လှန်ရမယ်မသိတဲ့အတွက်ကြောင့်ခေတ်ဆက်အဆက်အနိုင်ကျင့်ခြင်းကိုခံလာခဲ့ကြတယ်ဒီကနေ့လူငယ်လူရွယ်တွေဟာအိမ်တွေကိုမီးနဲ့ရှို့အိမ်တွေကိုဗက်ဖိုးတွေနဲ့ဖျက်ဆီးပြည်သူတွေကိုဖမ်းဆီးနှိပ်စက်အကြက်ဖက်တက်ဖြတ်ဘလောက်ပဲလုံးလုံးငြိမ်းမခံကြတော့ဘူးတိမခံကြတော့ဘူးငါတို့ဒီအာနာရှင်ကိုခေါင်းအုပ်ခံနေလို့မရဘူးငါတို့ရဲ့ဘိုးဘွားတွေရှေ့ရှေ့တုန်းကအာနာရှင်စစ်ဗနက်အောက်မှာခေါင်းအုပ်ခံခဲ့ရတဲ့အတွက်ကြောင့်နှစ်ပေါင်းများစွာစစ်ကြုံဘဝရောက်လာခဲ့ကြတယ်။ဩဒီကနေ့ဒီချိန်မှာတော့ငါတို့လူငယ်လူရွယ်တွေရဲ့လက်ထဲမှာစစ်ကြုံဘဝကရုန်းထွက်ဖို့အတွက်တာဝန်နေဝတ္တရားတွေဟာရောက်လာခဲ့ပြီ။ဘုံဘုံတို့ကအစဖုန်ကြီးဖြစ်နေပေမဲ့ဩကိုတိုင်းသူပြည်သားတွေချမ်းသာပါစေအမြဲဆုံးငြိမ်းချမ်းပါစေဆက်အာနာကျင့်အကြံဖတ်ဘွားကလွမြောက်ပါစေအုတ်တစ်ချက်တဲ့တဲ့ပွဲနှမ်းတစီအနေနဲ့ဘုဖို့တို့ပါဝင်လာခဲ့ကြတယ်တင်ငန်းဝတ်ထားတဲ့ဘုန်းကြီးတွေကစားဒီနွေဦးတော်လေးမှာပါဝင်လာတဲ့အတွက်ကြောင့်အခုဆိုရင်နွေဦးတော်လေးကြီးကထိထိရောက်ရောက်နဲ့အောင်မြင်လာခဲ့ပြီမကြခင်အချိန်တွင်မှာဘုဖို့တို့ပြီးဆုံးမဲ့စက်သိန်းပိုင်းတွေအနေထားတွေကိုမြင်လာရပြီဒါလဲနေလေအောင်မြင်းဆောင်မကြဘုဖို့ပြည်သူတွေရဲ့စ조사အထောက်မှုကြောင့်ပြည်သူတွေရဲ့ညီညွတ်မှုကြောင့်ဖြစ်တယ်ဘုဖို့ပြည်သူတွေသာရှေ့လျှောက်ပြီးလဲနေလေဆောင်မြင်းအောင်မကြစီစီလုံးလုံးညီညွတ်နဲ့တုံးလှန်လိုက်ကြမယ်ဆိုရင်အာနာရှင်ဟာမကြခင်မျိုးတုံးပျောက်ွယ်တော့မှာဖြစ်တယ်မျိုးကန်းတော့မှာဖြစ်တယ်ဒီကလေးဆိုရင်ဘုဖို့တို့ဇူလိုင်လ6ရက်နေ့ဒီကလေးဇူလိုင်လ6ရက်နေ့မှာတောင်ငူတန်တောင်လမ်းပိုင်းမှာတဲ့စစ်တပ်ရင်တန်းကိုပြည်သူပြည်ရဲ့တွေကမိုင်းဆွဲတိုက်ခဲ့တာစစ်ခွေးပေါင်း20သေဆုံးခဲ့တယ်။စစ်ခွေးတွေတေလိုက်တာတေလိုက်တာတချို့ပြည်သူကပြောတယ်။ဖဖို့ရဲ့ဆိုရှယ်မီဒီယာပေါ်မှာစစ်ခွေးတွေတေလိုက်တာတနေ့တနေ့မနှဲပါလား။မကုံထိုင်ဘူးနော်။အော်လွယ်လွယ်နဲ့ညိုတော်လေးကြီးကရတဲ့တော်လေးကြီးမဟုတ်ဘူး။စစ်ခွေးတွေဆိုတာဟာနှစ်ပေါင်း80ကျော်စစ်သားအရေးအတွက်လက်နက်ခဲရဲ့မီးကြောက်တွေနဲ့တကယ်ကိုအင်အားကြီးကြီးမားမားတိဆောက်လာခဲ့ကြတာနိုင်ငံအဆင့်ရှိတဲ့စစ်တပ်ကြီးဖြစ်တယ်အခုတော့ဒီနိုင်ငံအဆင့်အင်အားကြီးမားတဲ့မဲအောင်လိုင်စစ်တပ်ကြီးဟာ PDF ရဲ့လက်ချက်ပြည်သူတွေရဲ့လက်ချက်တိုင်းရင်းသားတွေရဲ့လက်ချက်နဲ့နေ့စဉ်နေ့တိုင်း50တရာနဲ့အမက်ချွေချွေတလူချွေနေတာအခုဆိုရင်အစိမ်းအောင်ချွေနေကြပြီအခုတို့မှစစ်သားမရှိတော့ဘူးလေနော်မြန်မာနိုင်ငံအနှံ့ပြားကိုနေ့စဉ်နေ့တိုင်းလက်နက်ကြီးတွေနဲ့ပြစ်ဘုံနေကျဲအဲ့တော့သူတို့စစ်ရှုံးတော့သူတို့စိတ်ဓာတ်တွေကျသူတို့စိတ်ဓာတ်တွေကိုပြန်ကုစားဖို့ပြန်ပြီးဖြည့်ဆည်းပေးဖို့အတွက်ပြည်သူတွေရဲ့နေအိမ်ကိုဘုံကျဲပြည်သူတွေကိုဒဇာကနေလုပ်ပြီးတက်ဖြတ်သူတို့တက်ဖြတ်နေတဲ့တည်းမှာ PDF ဘယ်နှယောက်မှမပါဘူးတိုင်းရင်းသားလက်နက်ကိုင်ဘယ်နှယောက်မှမပါဘူးအလကားနေတဲ့လက်နက်မဲ့ပြည်သူကိုပဲအနိုင်ကျင့်တက်ဖြတ်နေတာဒါကြောင့်ຫນွေဦးတော်လည်းရေးကြီးကအောင်မြင်မှုနဲ့ကြည့်စစ်ခွေးတွေကတနေ့တနေ့မျိုးကန့်နေတာနဲ့တမှာမဟုတ်တာနောက်တစ်ခုကရှာရောမြို့နယ်ထိုင်းမြန်မာနယ်စပ်မှာရှိတဲ့စစ်ခွေးတွေရဲ့စခန်းနှစ်ခုကို
aku sekuat ini sokwa tapi dua jari. Aku nak rasa tu masa sekuat ini ha, sokap esiru de, takkan esiru. Aku kaya apa ni masa le oglai jenai, atau le boli ni nebi dogu tapi jari, nangan jago tapi jari. Cemil ni gaya mina, aku anya dida, tenen lai siam ini miao bai. Aku tak sekarang ni sok sok bi tapi jari, terus ha, sokap esiru, takkan esiru. Barai rumah mau mian biar ni, biar lambai si rendah ni, tua saya masih jodoh ni, nak deh. Sekui ni ha, kau jauh mai tua tua, kahne mai tua tua, aku lu mawin apa dah be, mawin apa dah be. Terus ma, lu dah solu, li ni lana jiwa si deh. Ari li ni nama, mountain li ni biar jalan, hasagi ni biar jalan, taykai jet li ni biar jalan ni, jolu jalu dah makamu. Kerja bahu lo biduri ti thaya makah, mengapa lainu ha? Di kini suka gu yau ni bi, tapi sekarang ni gu suka bi tua biar jadi, dayin jiri lai, dayin jiri lai, lana cha, anya kan, lewung gu jabi, tapi jauh tua biar gu jabi, penat lo jam le, tapi jauh sekui dia, mebi mayo, lipo mayo, lo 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 jauh si di lah sero, nebi lo lo miao lo, lo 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 jauh lo. Tak jauh nak tahu nasi doa, sekuat ye, sugar pih doa bi, biar pih doa bi. Nau siapa ni mah ladi, sekuat ni ku, biar dia kata kata, sekuat cakap tu biar mah, lana kaya ni, miaji yasi de. Dan lana kaya miao de, miaji yasi de, tu. Mau yang a cakap ni mah, ube une abu bazi de. Lana kaya miao de leh yade, mau yang a cakap ni. Obey unen, ngapain ni ramah, buaya di depan dia. Nada buka, kalau awak cecai, kama ya, lidungnya aku daya mah, sekau si, sekui tongo, terus ye, dekku songhabi tapi dua ni, datenin lagi dah mana, datenin lagi dah mana, sekui ye, pinu mah, aku tu, ayam ngaji ni baca dua ni, sungguh ni. Kaya apa ni malam ni, sekui ni kah, daya injil ni lai, daya injil ni lai, lantas cah, ni apa ni, oh. Jadi ni ni biasa ni, hasil ni biasa ni. Nau awalai je lah tuh biri. Aku tanya lah ini dah malay, sekui ni tanya tanya. Tertengah tuh biri biri. Lain aja, anya kan ada ka? Menebu, menebu. Aku soye tanya lah ini mah. Di jepai adua mabe. Sedetengah tuh biri tuh sekui bah, ayam ngaji ni bah si dua bi. Tanya lah ini terakhir masih dire no. Tanya tanya lah ini dah. PDF dia, semua yang nampi pun ni bi, cemil ni le, duduk bi, kaya bi ni le, duduk bi, kaya bi ni le, duduk bi, nyari dah le, duduk bi, ayo, sekui ni ha, lepas ni bi mah, cakap cakap ni, pemandu pelai pelai pun ni bi, ada dalam mana lusuh ni ada, balu biar lama sih dah, sih dah pelai jangan biar bu lama mino, nak jangan lepas sih dah boleh sekui ke masih yo. Aduh, sekarang yau-yau dah ada sekuriti kan, senja jadi. Ngaruh adik kamera, lantas cak nyak kamera, terbi mula. Di luar ini senja lah jadi. Aku sekarang yau dah ada sekuriti kan, ngaruh terbi mula, lantas cak nyak kamera, terbi mula. Di luar tunggu ube aku, jujur saja. Betul ke? Jadi terus terbi baru jauh dah. Aduh, lantas cak nyak kamera sih dia terbi lah sih. Tenen lah di dah tak kuda nego. Di ya balik lima, terbi dia sekuriti bawa ngaji ni bawa sih dua bisu. Mereka orang sedar belau ti. Payu paye kesian kalian ni. Tapi yang ni bilas orang baru bidu ribet senja jia bo. Nada kuka yang kau macam ten ye ni osu lai, kosu lu ye, tau ye sadau ni ada, no? Sejak ni temian dah kaya bisu, betul leh mami ni, ada sekui ye kui ribet. Bayar ni temian dah kaya bisu, betul leh mami ni sekui ye kui ribet. Aku sekui ye kui ni ka, terus apa anak tin taro, aku ini jarang balu le. Mianan kengah tanya zaga dia, aku lo tu tengah uau yang sah le. Terus apa anak tin taro, aku ini jarang mianan kengah tanya zaga dia, tu tengah uau yang sah biro. Thai mah, kongduri tua weh thale, Singapura mah kongduri tua weh thale. Thai lo Singapura lo gua tapi jare, tapi soal le uau bah gua tapi jare. Eh jani ke le sekui asok apa? Yekui asok biar dia jero, kosu luye, tau yang sadau ni jare, modal bigger itu balu le, asupu epi do,
ตาวซาနေကြတယ်ရဲခွေးအစုပ်ပြက်ကလေးတွေကဘာလို့လဲတမရတိုက်စာအနုကျန်းစီစာခိုးစာနေကြတယ်စစ်ခွေးအစုပ်ပြက်ကလေးတွေကလည်းဘာလို့ကြလဲပြည်သူတွေရဲ့ပြည်စည်းဥစ္စာတွေကိုတနက်ပြပြီးအနုကျန်းစီခိုးစုပ်လို့ရစားတော့နေကြရတယ်ဒါကြောင့်အခုမြန်မာနိုင်ငံမှာကြည့်လိုက်စုပ်စုပ်ပြက်ပြက် ကျလေးပြီးအောက်ခြေတန်းတခိုးလေးကနေစပြီးဟိုတခိုးကြီးထိဘသူတွေလုံနေတာလဲဆိုတော့စစ်ခွေးရဲခွေးဘိုလ်ချုပ်တွေပဲစစ်ခွေးရဲခွေးဘိုလ်ချုပ်တွေအကုန်လုံးပဲအဲ့တော့အထက်ကဘိုလ်ချုပ်ကြီးတွေကလည်းမြန်မာနိုင်ငံကိုအခုရရအူရစနစ်နဲ့ရောင်းစားပြီးတော့နိုင်ငံခြားထွက်ပြေးကြတယ်အောက်ခြေတန်းအစုပ်အပြည့်စစ်ခွေးရဲခွေးတွေကလည်းအခုခိုးစားဟိုဝါစားဓမြိုက်တိုက်စားလူရဲတောင်းရန်စားတောင်းနေကြရတယ် အဲ့တော့မြန်မာနိုင်ငံမှာရှိတဲ့တခိုးလေးကနေစပြီးတခိုးကြီးတွေအကုန်လုံးဘယ်သူလက်ချက်လဲလို့ပြောရင်စစ်ကွေးရဲကွေးဘိုလ်ချုပ်တွေအဲ့တော့မြန်မာနိုင်ငံမှာအခုတခိုးတွေချိုကျနေကြတယ်အဲ့ဒီတခိုးတွေကဘယ်ကစဉ်သက်တာလဲဆိုတော့မာပါတာတွေကျန့်ဖို့တွေဘောမတွေစစ်ကွေးတွေရဲခွေးတွေဒါကြောင့်ဘုန်းဘုန်းတို့ပြည်သူတွေတတိသာထားကြပေါ့နောက်တစ်ခုကအခုနေပြီးတော့မှရှိတဲ့ရေနံနဲ့တပါဝ MOGE ရုံးကိုစစ်ခွေးတွေကအခုဝင်ရောက်စီးနှင်းနေတယ်เนาะသူတို့ပိုင်ဆိုင်နဲ့တဘာဝဓာတ်ငွေ MOGE ရုံးကိုသူတို့ပဲပြန်ပြီးစီးနှင်းတာကြားကြမှာကောင်းသေးရဲ့လားဘုန်းတို့ကြီးတို့တက်ပြတ်နေပြီမုံဆိုးကတားကောင်ထင်တားကောင်ကမုံဆိုးဖြစ်ပြီးတော့အခုတယောက်နဲ့တယောက်အပြတ်အလန့်စီးနှင်းနေကြတယ်တိုက်ခိုက်နေကြတယ်တက်ပြတ်နေကြတယ်အဲ့ဒါပြည်သူတွေရဲ့ကြင်စာတင်တာပဲ မုံဆိုးကတားကောင်ဖြစ်လိုက်တားကောင်ကမုံဆိုးဖြစ်လိုက်နေသူတို့စစ်တဲ့ထဲမှာသူ့ငါမယုံငါသူမယုံနဲ့အပြန်အလှန်စီးနှင်းကြတယ်ရံဖြစ်ကြတယ်ပြန်ပြီးခိုက်ကြတယ်ပြန်ပြီးတိုက်ခိုက်ကြတယ်အခု MOGE ရုံးကအရာရှိတွေကိုစစ်တပ်ကဝင်ရောက်စီးနှင်းတယ်ဒါအချင်းချင်းပေါ့ဘာကြောင့်အဲ့လိုဝင်ရောက်စီးနှင်းရတာလဲဆိုရင်တဲ့အမေရိကန်ကနိုင်ငံခြားဘဏ်ကြီးနှစ်ခုကိုပိတ်ဆို့လိုက်တဲ့အတွက်ကြောင့်ပြည်ပမှာအခုမင်းအောင်လှိုင်ရဲ့ ငွေတွေအများကြီးပိတ်မိနေတယ်တကယ်တော့မင်းအောင်လှိုင်ရဲ့ငွေတွေတော့မဟုတ်ဘူးဖို့ဖို့တို့ပြည်သူတွေရဲ့ငွေတွေအဲ့ဒီပြည်သူတွေရဲ့ငွေတွေကိုအခုစစ်တပ်ကအာဏာသိမ်းပြီးတော့လဝကြီးအုပ်ထားတာအခုအမေရိကကနိုင်ငံခြားငွေအသွင်းထုတ်လုပ်နေတဲ့ဘဏ်ကြီးနှစ်ခုကိုစီးပွားရေးပိတ်ဆို့ရေးယူလိုက်တဲ့အတွက်ကြောင့်အခုပြည်ပမှာရှိတဲ့မင်းအောင်လှိုင်ရဲ့မထုတ်ရသေးတဲ့ပတ်စံတွေအကုန်ပိတ
ဘုရားမလှိတဲ့ဘက်နီးနေဗျာပြန်ထုတ်ဖို့သူတို့စ조사နေတာအဲ့ဒီ조사မှုကတရင်ပေါက်ကြားသွားတဲ့အတွက်ကြောင့်အခု MOG ကိုသူတို့ပြန်ပြီးတော့ဝင်ရောက်စီးနှင်းတာပေါ့ဗျာစီးနှင်းတာပေါ့ဒါကြောင့်အမေရိကန်ရဲ့ကျေးဇူးကြောင့်မင်းအောင်နိုင်ဟာပြည်ပမှာဒေါ်လာတန်းချီငွေတွေပိတ်မိနေတယ်ဒါအသိဝန်းသာစရာကောင်းတယ်ဒါအသိဝန်းသာစရာကောင်းတယ်အဲ့ဒီငွေတွေကိုအခုပြန်ထုတ်ဖို့အတွက်စစ်တပ်ကသူတို့နဲ့မဆိုင်နဲ့ပေါ့ဗျာသူတို့ရဲ့မြေးတွေသူတို့ရဲ့သားတွေလှုပ်ဝဗန်းစရင်တွေဗန်းအောက်တွေဖွင့်ပြီးတော့အဲ့ဒီပိတ်မိနေတဲ့ငွေတွေကိုပြန်ထုတ်ဖို့စ조사တာပေါ့နော်သူတို့သားသမီးနာမည်တွေနဲ့အဲ့ဒီငွေတွေကိုပြန်ထုတ်ဖို့စ조사တာအဲ့ဒါတွေအခုပေါက်ကြားသွားတာအဲ့ဒါပေါက်ကြားတာဒီ MOG မှာရှိတဲ့ဝန်ထမ်းတွေကြောက်ဆိုပြီးတော့မေရောက်လိုက်က MOG ရဲ့ဝန်ထမ်းတွေကိုဖမ်းဆီးတာပေါ့ဗျာအဲ့ကြောင့်အမေရိကန်ကမေရောက်လိုက်ရဲ့နိုင်ငံခြားဝင်ငွေအသွေးထုတ်လုပ်နေတဲ့ဘန်ကြီးနှစ်ခုကိုအရေးယူလိုက်တာဒီမင်းအွန်လိုင်းအတွက်အများကြီးကိုထိကြိုက်သွားတယ်နိုင်ငံခြားမှာဒေါ်လာငွေတွေတန်းနဲ့ချီပြီးတော့ပိတ်မိကုန်တယ်နောက်တစ်ခုကမဝင်လာသေးတဲ့ပတ်စံတွေလည်းပဲဝင်လာလို့မရတော့ဘူးရှိတဲ့ပတ်စံတွေလည်းအကုန်ပိတ်ခံရတယ်လို့မဝင်လာသေးတဲ့ပတ်စံတွေလည်းဝင်လာလို့မရတော့ဘူးသူတို့တော်တော်လေးကိုဘဝပြတ်သွားကြတယ်ပေါ့နော်ဂရေ80တတိသားလို့ပေါ့ဗျာနှေးချင်းညချင်းတထောင်သားဖြစ်သွားတယ်အမေရိကန်ရဲ့ကျေးဇူးကြောင့်မင်းအောင်လိုင်းတို့ဟာဂရေ80တတိသားလို့ပဲနှေးချင်းညချင်းတထောင်သားဖြစ်သွားတာဗန်နဲ့ကပတ်စံတွေအကုန်ပိတ်မိကုန်တာဒါကြောင့်ຫນွေဦးတော်လည်းရေးကြီးက2023မှာပြီးမယ်ဆိုတဲ့အကြောင်းတရားတွေဟာတိုက်တိုက်ဆိုင်ဆိုင်ပဲစိုက်ဆိုင်မြတ်မြတ်ကြီးကိုဘုံဘုံတို့ပေါ်လာခဲ့တယ်မရောက်လိုက်နေချင်းညချင်းကိုဂရေ80တတိသားလို့တရောင်းသားကြီးဖြစ်သွားတယ်ဟောမကြခင်အချိန်ပိုင်းတွင်းမှာပဲထိုင်းဝင်ကြီးချုပ်ကလည်းတက်လာတော့မယ်ထိုင်းဝင်ကြီးချုပ်တက်လာရင်တော်လိုင်းသမားတွေကိုအများကြီးကူညီပေးမယ်ဝင်ပေါက်ထွက်ပေါက်တွေရမယ်အနောက်တကာပွင့်မယ်တောင်တကာပွင့်မယ်ပေါ့ဗျာအခုမြေပြင်မှာလည်းပဲ PD အဲ့ဒီကိုတူမနိုင်ဘူးတိုင်းသားလည်းနဲ့ကန်ဒီကိုတူမနိုင်ဘူးပြည်သူတွေကိုမနိုင်ဘူးအဲ့တော့ဘယ်ဘက်ကပဲကြည်ကြည်မရောက်လိုက်ကစူကြကဘူခါဖြစ်နေပြီတိတ်တနာစရာကောင်းတဲ့အနေထားကိုဖြစ်နေပြီ
မဲအောင်လိုင်ဟာခက်အဆက်ဆက်ပြည်သူကိုအနိုင်ကျင့်ပိုချပြီးတော့အာဏာသိမ်းလာခဲ့တာဖဖို့တို့ပြည်သူတွေနဲ့တွေ့တော့အခုသူ့ခင်ဗျာအာဏာရာသိမ်းတာရတမအေးရှာဘူးရတမအေးရှာကင်းစာနောက်ဆုံးအဖြစ်စစ်ဖြစ်နေပြီကင်းစာနောက်ဆုံးအဖြစ်ဖြစ်နေပြီအလွန်ဆုံးနေဒီကောင်6လပေါ့အခုဆိုရင်ဖဖို့တို့နေဦးတော်လည်းရေးကြီးဟာနှစ်နှစ်နဲ့6လကြော်လာခဲ့ပြီအလွန်ဆုံးနေရနောက်ထပ်6လတကယ်လို့နောက်ထပ်6လຫນွေဥတော်လည်းကြီးမပြီးတာတောင်မှမင်းအောင်လိုက်တို့ဟာအခုလိုအနေထားမဖြစ်တော့ဘူးပြေးဟာလွှတ်ဟာနဲ့ဘုန်းတို့ပြည်သူတွေလိုပေါ့ပြေးဟာလွှတ်ဟာနဲ့သူဝတ်ကြီးကြီးကိုလဲနေတော့ပြီဝတ်ကြီးကြီးကိုလဲနေတော့နောက်တစ်ခုကအခုမင်းအောင်လိုက်တို့အုပ်စုကထောင်နေတိုးချက်ပြီးစောက်လုံနေတယ်ဖဖို့ရဲ့အမြင်နဲ့ပြောရရင်မကြခင်သူတို့အလှည့်ရောက်လာတော့မယ်လीအဲ့တော့မဘာသာတွေကြံဖို့တွေစစ်ခွေးတွေရဲခွေးတွေကိုဖဖို့ပြည်သူတွေကထောင်ထဲမှာသူတို့ကိုပြန်ပြီးထားရတော့မယ်စစ်ခွေးရဲခွေးမဘာသာတွေကြံဖို့တွေကများတယ်လေမြန်မာနိုင်ငံမှာလူဦးရေတန်းပဲထားအဲ့တော့ဖဖို့တို့ထောင်နေလူတယ်အဲ့ဒီတော့ကြောင့်မဲအောင်လာကသူတို့နေဖို့အတွက်သူတို့အတွက်ထောင်နေကြိုတင်ပြီးစောက်ပေးထားတာပေါ့ဗျာစောက်ပေးထားတာပေါ့ဖဖို့တို့ပြည်သူတွေရဲ့အလှည့်ကပြီးသွားပြီမကြခင်သူတို့အလှည့်ရောက်လာတော့မယ်အဲ့ဒီခါကျရင်သူတို့နေဖို့အတွက်ထောင်ထဲမှာကြက်ကြက်တိတ်တိတ်မနေရအောင်သူတို့တခါတည်းအခုကြိုဆောက်သွားတဲ့သဘောပေါ့ဗျာကြိုဆောက်သွားတဲ့သဘောနောက်တစ်ခုကကရားလို့ခေါ်တဲ့ကရင်နီပြည်နယ်မှာတဲ့စစ်ကောင်စီရဲ့လက်အောက်ခံဝန်ထမ်းတွေရဲ့မိသားစုတွေရဲ့အချက်လက်တွေကိုအခုကောက်ယူနေတယ်နော်ကောက်ယူပြီးဘာလုပ်မလဲဆိုရင်အတင်းစစ်ထဲဝင်ခိုင်းပဲဗျာအတင်းရှေ့တန်းကိုထွက်ခိုင်းမှာအခုလည်းပဲကြည့်လေစစ်တပ်ထဲမှာရှိတဲ့စစ်ကိုရဲခွေတွေအကုန်လုံးရှေ့တန်းပို့ဟောရှေ့တန်းကပြန်မလာသေးအဲ့လိုနဲ့အခုရဲမိမစစ်သားမိမတွေကိုစစ်တင်တန်းတွေပေးပြီးတော့တခါရှေ့တန်းကိုထပ်ဖို့ဟာရဲမိမစစ်ကိုမိမတွေမရှိတော့ဘူးဆိုတော့သူတို့ရဲ့ခလေးတွေအရွယ်မရောက်သေးတဲ့ခလေးတွေကိုအခုတနက်ပြစ်တင်တန်းတွေပေးပြီးတော့ရှေ့တန်းကိုပို့ပင်စင်ယူရတဲ့စစ်ခွေးတွေကိုအတင်းပြန်ခေါ်ရှေ့တန်းနေပို့မဘာသားတွေကိုရှေ့တန်းပို့ကြက်ဖွတ်တွေကိုရှေ့တန်းပို့နေသူတို့မှာအပြာရာတွေခတ်နေကြပြီဒီလောက်စစ်ခွေးတွေတက်သားစုဆောင်နေတာတောင်မှသူတို့မှာရှေ့တန်းထွက်ရတဲ့စစ်သားရှေ့တန်းထွက်ရတဲ့စစ်ခွေးမရှိတော့ဘူးတတော်ကိုအချိန်နေဆုံးနေပြီဒါကြောင့်အခုစစ်ခွေးတွေက Facebook ပေါ်မှာအလုပ်တွေပြီးမဲ့ဆိုပြီးတော့လိန်ညာခေါ်ပြီးတော့အခုစစ်တပ်ထဲမှာအတင်းတင်းတန်းနေတက်ခါပြီးတော့ရှေ့တန်းကိုပို့တယ်စခွေးတယောက်ကိုရှေ့တန်းပို့ဖို့အတွက်သိန်း20သိန်း30နဲ့အခုလိုက်ဝယ်နေတာတွေရှိတယ်နောက်တစ်ခုကစီရီယယ်မလုပ်တဲ့ဝန်ထမ်းတွေကိုအကုန်လုံးစည်ရင်းတွေကောက်ပြီးတော့ရှေ့တန်းကိုပို့မယ်အနေထားတွေရောက်လာပြီတိတ်တနာစရာကောင်းတဲ့မင်းအောင်လိုင်းတို့အုပ်စုကဘုန်းတို့ပြည်သူတွေကတော်သေးတယ်သူတို့မှာတနေ့တနေ့မိုးလင်းမိုးချုပ်အလုပ်တွေရှုပ်နေတယ်အလုပ်တွေရှုပ်နေတယ်သူတို့မှာနေစရာမရှိတော့ဘူးလीနောက်တစ်ခုကအခုမင်းအောင်လိုင်းရဲ့ပထွေးရုရှားကလည်းပဲတော်တော်လေးအခြေအနေစိုးနေပြီကမ္ဘာကြီးကအခုကိုယူကရိန်းကိုလက်နက်ခဲယမ်းကြီးကြောက်တွေအပြည့်စုံပေးတဲ့အပြင်ကမှအခုလေးရင်နေတော်ပေးနေကြပြီလေးရင်နေတော်ပေးနေကြပြီအဲ့တော့ပူတင်ကလက်သက်မွေးထားတဲ့ကျေးစာဝက္ကနာဘက်ကလည်းအခုသူ့ကိုပြန်ပြီးတော့ပုံကန်တော်လှန်တာတော်သေးတယ်ကံကောင်းလို့ကံကောင်းလို့ပူတင်မသေးတာဒါပေမဲ့ပူတင်လည်းပဲအခုစိတ်တည်းကြပြီးရွယ်ပလဲပြီးတော့မင်းအောင်လိုက်လို့ပဲကင်ဆာဖြစ်နေပြီကင်ဆာဖြစ်နေပြီဒီကနေ့ဆိုရင်ဒါရုရှားနိုင်ငံရဲ့အကောင်ဆုံး MIT 37ဂျက်တိုက်လေရင်ပြတ်ကြပြီးတော့မှလေရင်မှုနှစ်ဦးပါသိဆုံးခဲ့တယ်မင်းအောင်လိုက်နဲ့ရုရှားအဖေကလေရင်ပြတ်ကြလိုက်တားကလေရင်ပြတ်ကြလိုက်အဖေကယူကရိန်းကိုစစ်ရှုံးလိုက်တားကPDF တွေကိုဆစ်ရှုံးလိုက်နေဟုတ်နေတာပဲဟုတ်နေတာအဖေဖြစ်တဲ့ရုရှားကကမ္ဘာဒုတိယစစ်အင်အားအကြီးဆုံးနဲ့အခုယူကရိန်းနဲ့ဆစ်ဖြစ်တော့လေပူတင်နဲ့ပြုတ်တာပဲပူတင်နဲ့ကင်ဆာဖြစ်တာပဲအခုယူကရိန်းကမတိုက်ဖဲနဲ့တော့ပူတင်ခင်ဗျာပုံကန်ထားချမှုတွေခံရလင်းပြတ်ချမှုတွေဖြစ်အခုဂျိုးဆိုးချက်မဆိုးတွေဝင်ပြီးတော့ပူတင်နဲ့မကြတော့ဘူးဟောတားဖြစ်သူမင်းအောင်လိုင်းကလည်းပဲအမောင်းတင်ရဟရင်နေသူ့ဘာသူပြတ်ကြသေးဂျက်တိုက်လေးနေအခုပြတ်ကြသေးဩရဟရင်နေပြတ်ကြသေး
ေးပေါ်မှာရောမြေပေါ်မှာရော PDF တွေကိုအဖတ်ပတ်ကနေမနိုင်တော့ဘူးမင်းအွန်လိုင်းစီမှာလွတ်မြောက်နေပြီလို့ပြောရင်နေပြီးတော့မကြံတော့ဘူးဘုန်းတို့ပြည်သူတွေမင်းအွန်လိုင်းကိုမေးကြည့်ဟောဇော်မဲလုံးကြီးမင်းအွန်လိုင်းစိုးဝေးပဲအွန်လိုင်းတွေမင်းတို့မှာလွတ်မြောက်နေပြီကြံသေးသလားပြေးစရာရောရှိသေးလားမကြခင်ဘုန်းတို့ PDF တွေကရန်ကုန်မန္တလေးနေပြီးတော့ကိုလိုက်လွှင့်ပြီးတက်သိမ်းတော့မယ်အနေထားရောက်လာလိုက်မယ်တကယ်ကိုရောက်လာလိုက်မယ်အခုရန်ကုန်မှာကြည့်လိုက်လေ10နေရာကိုတပြိုင်တည်း UGD ကတိုက်ခိုက်တာ10နေရာကိုတပြိုင်တည်း UGD ကဘုံးဖောက်ခွဲတာအဲ့တော့ UGD ကရန်ကုန်မြို့လိုနေရာကြီးမှာ10နေရာကိုဘုံးဖောက်ခွဲတိုက်ခိုက်တယ်ဆိုတော့မင်းအောင်လိုက်စစ်ကွေးတွေဘယ်နာသွားတည်နေကြတော့အဲ့ဒါပဲစေ UGD လာပြီဆိုရင်မင်းအောင်လိုက်စစ်ကွေးတွေတဲ့အိတ်ထဲကကူမထွက်တော့ဟာယူကြီးဆိုတဲ့အတန်းကြတဲ့မဲအောင်လိုက်စစ်ကွေးတဲ့အိတ်ထဲကိုအတင်းဝင်ပြေးတာရှေ့တန်းမှာဆိုလဲဒီတိုင်းပဲကရလို့ခေါ်တဲ့ကရီနီနဲ့တက်ရမယ်ဆိုရင်တက်ရင်ကြီးတွေလိုက်လက်နဲ့ချပြီးထွက်ပြေးတာတနင်္လာရီဒေသမှာလဲဒီတိုင်းပဲတနေ့တနေ့ထွက်ပြေးတဲ့စစ်ကွေးကဟို50နီးပါးရှိလာပြီချင်းပြည်နယ်မှာလဲဒီတိုင်းပဲအခုအေယာဝေတိုင်းမှာလဲပဲစက်ကြီးတော်မှကေပေးတို့ဝေမန်းနီတို့ ਨੇ အဝေးကနေလှမ်းကောက်နေရတယ်လူကိုယ်တိုင်သွားမကောက်ရဲကြတော့ဘူးအဲ့တော့အင်အားဝရီတိုင်းလိုနေရာမျိုးမှာတော့မှစက်ကြီးမကောက်ရဲတော့ဘူးရန်ကုန်လိုနေရာမျိုးမှာ UG တွေလာတော့စစ်ခွေးတွေတဲ့တဲ့အတင်းတိုးပြေးအပြင်းတော့မထွက်ရဲဘူးခေါင်းတော့မထောင်ရဲဘူးမင်းတို့ UG တွေလှုပ်ချင်တယ်လို့လောက်ကွာငါတို့မတန့်ပြီးရောဆိုပြီးတဲ့တဲ့အတင်းဝေပြေးနေကြတယ်အဲ့တော့စစ်ခွေးရဲ့နေမြေစစ်ခွေးတွေဟာကဘာကျော်လက်နက်ကဲမိကျောက်တွေပိုင်ဆိုင်ထားတယ်လို့ ਆ ပြောတာလေတကြီးကိုပိုင်ဆိုင်ထားတယ်လို့ ਆ ပြောတာသူတို့မှာ UGPDS ဆိုတဲ့အတန်ကြားလိုက်တာနဲ့တိတ်တဲ့ကိုပြေးမှကြောက်လို့ပုံနေတဲ့ကောင်းနဲ့ထွက်ပြေးတဲ့ကောင်းနဲ့အဲ့တော့2023တော့ခံပါမလားဒီစကွေးတွေက2023တော့ကြံပါမလားအခုမြေပြင်မှာစကွေးတွေကရစရာကိုမရှိတော့ရစရာကိုမရှိတော့အခုဗန်ကြီးတွေဗန်ကြီးတွေကလည်းပဲတန်ခတ်ပိတ်ဆို့အေးအေးယူခံလိုက်တဲ့အတွက်ကြောင့်ဗန်ထဲမှာငွေတွေပိတ်မိထုတ်လို့မရတော့ငွေကလည်းမရှိချက်ချင်းလက်ငင်းမဲ့ဂရီ80တထေသာတရောင်းသားဖြစ်သွားတယ်လို့ပဲအခုချက်ချင်းလက်ငင်းမဲအောင်နိုင်လို့တရောင်းသားဖြစ်သွားပြီတရောင်းသားဖြစ်သွားပြီသူတို့ကလေရင်နဲ့လက်နဲ့ခဲရမိကြောက်တည်တာရှိတာစစ်တပ်ရဲတဲ့ကောင်မရှိတော့မဲအောင်လိုက်အတွက်စစ်တပ်ပြေးမဲ့ကောင်မရှိတော့အကုန်လုံးကရှေ့တန်းရောက်တာနဲ့လက်နဲ့ချအညက်ခံဖို့တွေးကုန်ကြပြီအကုန်လုံးကရှေ့တန်းရောက်တာနဲ့အသက်မသေးခြင်းတော့ထွက်ပြေးကုန်ကြပြီအလင်းဝင်ကုန်ကြပြီအဲ့တော့ရှေ့အောင်ဘုရားတို့ရှေ့လျှောက်မင်းအွန်လိုင်းရဲ့ရဲခွေးတွေရဲ့မဘာသားတွေရဲ့ကြံ့ဖို့နာမည်ပဲကြံတော့မှာစိုင်းပုတ်ပဲကြံတော့မှာသတင်းစာနဲ့မြဝတီမြမအတန်ဆိုတဲ့တယ်လီဗေးရှင်းပဲကြံတော့မှာကျန်တာတွေကအကုန်မရှိဘူး